အခုတစ်မျိုးတော်ကြတစ်မျိုးဟင်အဲ့ဒီလိုလုံနေရင်အဲ့တိုင်းပြည်ထူထောင်လို့ရမလားအေးရှေ့တိုင်းမှုကတစ်မျိုးလှုပ်သွားနောက်တိုင်းမှုကရှေ့ကလှုပ်တဲ့ခါဟိုအလွယ်ဆုံးပြောရရင်တို့မျိုးပေါ်တွေမှာရှိတယ်ရှေ့ကမျိုးနဲ့အုပ်ချုပ်ရေးမှလာတယ်လမ်းတစ်ခုကိုခွဲအလဲကောင်းတစ်ပင်ဆိုင်အုပ်ပေါင်းကြီးဆိုင်နောက်တိုင်းမှုရောက်လာတယ်နောက်မျိုးတော်ဝင်ရောက်လာတယ်အဲ့အလဲကောင်းဟာတွေကုန်ပြန်ဖြုတ်ဓာတ်တိုင်တွေပြန်ဆိုင်နော်နောက်တစ်ခေါက်ရောက်လာပြန်တယ်နောက်တစ်ယောက်ပြောင်းသွားပြန်ပြီဆိုဓာတ်တိုင်တွေပြန်ပြောင်းအလဲကောင်းလမ်းကြီးအပြည့်ပြန်လို့ဘေးကဓာတ်တိုင်တွေဘေးပြန်ရွှေ့သူဘာလို့နေကြတာဆိုတော့ရှေ့လူလုပ်တဲ့ခါနောက်လူဖြက်ဆိုတော့နောက်လူလုပ်တဲ့ခါနောက်လူဖြက်ဆိုတော့သူတို့ဖြက်ဖို့ပဲလုပ်နေတာကောင်းဖို့လုပ်တာမရှိဘူးဆိုတော့များဖြက်ပြီးများလုပ်မှဒါထွက်မှာဟုတ်တော့ပါလားဒါပြင်တိုင်းပြည်ကောင်းဖို့ policy စနစ်တကျမရှိဘူးအဲ့လမ်းဆိုတာဒီပုံစံရှိရမယ်ဒီအချိုးရှိရမယ်ဒီလမ်းကဒီပုံစံဒီလုံးကဒီအကျယ်ဝန်းရှိရမယ်ဒီပုံစံရှိရမယ်လို့ဘာတစ်ခုမှစနစ်တကျမရှိတော့ဗျမ်းပါတာရှောက်လို့ကြတော့တိုင်းပြည်ဘန္နာကုန်တယ်ဆိုတာမင်းတို့ငါတို့ပဲပင်ပန်းတာရှင်းလားဒါဖြင့်အားလုံးဖြောင့်မတ်မှုလိုအပ်မလို့အဲ့တော့ရိုးသားဖြောင့်မတ်မှုရှိရဒီနေ့ပြီးခဲ့တဲ့ဆိုရလမ်းတွေဖောက်တရားတွေဆောက်သွားဘယ်လိုဆောက်တော့သူ့မျိုးနဲ့နေတဲ့နေရာဆောက်နော်ဒီတရားဒီနေရာဆောက်ရင်တနိုင်ငံလုံးအတွက်အဆင်ပြေမဲ့ထက်ပမာပြည့်တဲ့အဆင်ပြေမဟုတ်ဘူးသူ့မျိုးကဟိုဘက်ရှိတော့ဟိုဘက်ဆောက်တရားကြီးသာပြီးသွားတဲ့အသုံးမတည့်ဘူးရှင်းလားနင်တို့ကဒီထဲနေတော့သိမှာမဟုတ်ဘူးငါတော့တနိုင်ငံလုံးသွားနေတော့သိတယ်ဘယ်ဟာမှအချိုးပြေတာမရှိဘူးဆောက်ထားတဲ့လမ်းတရားသူတို့ဘလို့မရှက်တဲ့လိန်ကောက်ပွေးပြီးတော့ဆေးသူများတရားတွေဆေးတုတ်တယ်ဆိုတာငါမကြားဘူးဗမာပြည်ပဲတုတ်တယ်ဒါမျိုးလို့တုတ်ရတော့ဆိုတော့သူ့အင်္ဂလိပ်တွေကငကိုတဲ့ခိုးထားတော့ကြောက်တွေကြီးပဲပေါ်နေဘေးလက်မြင်မပါဘူးတော့ပါလားပြီးလိုက်လိန်တော့တယ်ကြည့်လိုက်ကွန်ကရစ်လမ်းပေါ်မှာကွန်ကရစ်ခင်းထားတဲ့ပေါ်ကတ္တရာခင်းတာတောင်မညီဘူးဗမာတပြည်ပဲပြင်ဘူးလေအဲ့ဒါမျိုးရှင်းလားနေတော့အဲ့လိုပြောရင်ဘယ်သိမလဲနေတော့ဒီရွာထဲနေကိုယ့်နဲ့ကိုယ်ဟုတ်နေတာဟုတ်နော်ဟိုနေတော့တောင်ပိုင်းနဲ့မြောက်ပိုင်းအကူးမှာဆိုတော့တောင်လိုမြောက်လိုကဲထားပါတော့ကွာပြောရင်နဲ့နံပါတ်ဘယ်လောက်ရောက်သွား